ဒီနေ့ဒီစားစားဖို့ရတဲ့ဓမင်းချိုက်ကိုခောက်ဆွဲကိုပြုတ်ပြီးရတာနေပြီးတော့ကျုပ်တစ်လုံးနဲ့ကျုပ်ချောင်းတို့ကိုရတာနေကဓမင်းနဲ့တူထည့်ပေးလိုက်ပါတယ်နော်ကြီးရောငယ်ရောတယောက်ကဆက်တယောက်ကအချိုးထည့်ပေးလိုက်ပါတယ်နော်ဒါကပြုတ်တော့ပုံလေးပါကျုပ်ချောင်းလေးကိုပြုတ်မယ်ခောက်ဆွဲလေးကိုပြုတ်ပြီးပါလာတဲ့အရသာနဲ့နေမယ်နော်ထပ်ထည့်ခြင်းနဲ့ဟာထပ်ထည့်ပါနော်ကျောင်းမှာစားမှာဖြစ်တဲ့အတွက်ယူတန်းတန်းလေးပဲလုပ်ပေးလိုက်ပါတယ်ဒီလိုဆိုရင်ဒီနိုင်နေနဲ့ဆိုပေါ်ပြီးတော့စားမကောင်းဖြစ်မှာဆိုလို့ဒီတိုင်းလေးပဲလုပ်ပေးလိုက်ပါတယ်နော်ဒါကဟင်းနုလွယ်လေးကိုရေတောက်တစ်ခွက်ချက်ထားတာဖြစ်ပါတယ်နော်ညနေကျရင်စက်သားလေးကိုပြုတ်ထားပါတယ်စက်သားတုပ်လို့စားပါမယ်အားလုံးကိုကျေးဇူးတင်ပါတယ်ရန်ပွင့်သူတွေလည်းပတ်စံများများရပြီးစီရင်ပွင့်တဲ့သူတွေလည်းပွင့်ကြပါစေအားလုံးစီမကြပါစေ